တွဲခဲ့တဲ့၄နှစ်တာတစ်ချောင်းလုံးငါနှစ်စီရကျင်နာရွတ်မှုပဲလိုချင်ခဲ့တာအခုကျမှလာပြီးကျင်နာပြမနေနဲ့အေးလိုက်တာ ကိုကလေကိုတယောက်လုံးလာတော့မသိလားဘာကြည့်နေလဲ ဟာဒီအဝါချန်နယ်ကတရုတ်ဓမ္မဇလန်တွေကြည့်နေရလေ ဟော တော်တော်ကြည့်လို့ကောင်းရင်သိလား ဟုတ်လား တရုတ်ဇလန်မှာမြန်မာဇလန်ထိုးမြန်မာစကားပြောဆိုတော့ကြည့်ကြည့်နဲ့အပြင်လောကခဏမိတယ် ဟင်ကိုလည်းပြောင်းလေ ဟာဒီမှာ ဟင် မှတ်ထားနော်နောက်ကူးနဲ့မတွေ့ရတဲ့ရက်တွေဆိုအပြင်လျှောက်သွားမနေနဲ့ဒီအဝါချန်နယ်ကဇလန်လေးကြည့်ပြီးတော့အိမ်မှာအေးစင်ကားနေတာ ဒီနေ့ဒီချမ်းမှာလေကိုအရန်ပြောတာပဲသိလား ဘာလို့လဲ ကိုရဲ့ဘေးနားမှာကိုရှိနေလို့လေ စကားတော်တော်တက်တယ်နော် စကားတက်တာမဟုတ်ပါဘူးရှင်နေနေလားဒီနေ့ဒီချမ်းနေမဟုတ်ဘဲနဲ့နောက်နှစ်တွေလေကိုဘေးနားမှာအမြဲရှိနေချင်တယ် ရောငါမင်းတို့ကျင်နေနိုင် ဒီညရုံငါဘာလုပ်ရမှာလဲ ဟာမင်းတို့ကျင်နေဆိုလို့ဝယ်ပေးရလေ တွဲခဲ့တဲ့၄နှစ်တာတစ်ချောင်းလုံးငါနှစ်စီရကျင်နာရွတ်မှုပဲလိုချင်ခဲ့တာငါလိုချင်တဲ့ချိန်တော့မပေးဘဲနဲ့အခုကျမှလာပြီးကျင်နာပြမနေနဲ့ ငါမားခဲ့တဲ့ဒီလိုနင့်ကိုကြီးဆိုင်ပြနေတယ်မျက်စိကဟိုးကောင်းစီပါသွားတယ် နေစကားပြောစင်ကျင်ပြောနော်ဘာကြောင့်ကနှစ်လော်လူမဟုတ်ဘူး ရောတောင်ကြည့်ကြည့်ပါဦးနင်တိခဲ့တဲ့သူ့ရဲ့အတိတ်ကအလောက်ထိရိုးရှင်းပါတော့နင့်ကိုအသုံးချနေတာ ဒါမဖြစ်နိုင်ဘူးငါဘာသူစကားကိုယုံရမှာလဲဝါချော်ရဲ့စကားတွေကအလိညာတွေပဲလားဒါမှမဟုတ်ပပရမြန်ငါတို့ကိုခွဲကျင်နေတာ